ဒဂါကြီးစီးပွားရေးလို့ဘာလုပ်ပါတလဲ။ဟောဒီပြီတော့တည်ကျွန်းဟိုတယ်အင်ဂျင်နီယာဌာနမှာအင်ဂျင်နီယာလုပ်ပါ။ဒါဆိုဒဂါကြီးဒဂါကြီးလူဖြစ်ရခြင်းရဲ့အဓိကရည်ရွယ်ချက်ကအင်ဂျင်နီယာအလုပ်တစ်ခုလုပ်ဖို့တခုတည်းအတွက်လားအဲ့လိုမေးလိုက်တာစဉ်းစားပြီတော့လေဥပမာတစ်ခုဗိုလ်ချုပ်တယောက်ဆိုရင်တခါကြီးဘာလို့ပြီးတော့ဗိုလ်ချုပ်ပါခင်ဗျာအဲ့တခါကြီးလူလာဖြစ်တာကဗိုလ်ချုပ်အလုပ်တစ်ခုတည်းလုပ်ဖို့အတွက်လားစဉ်းစားတော့တောင်ဝေကနေတခါတည်းပါသွားပြီတခါကြီးဒကမကြီးကဈေးတယ်ဆိုတခါကြီးပါပြီးတော့ဈေးရောင်းมาတယ်ခင်ဗျာဒကမကြီးလူလာဖြစ်တာကရောအဲ့ဒီဈေးရောင်းတဲ့အလုပ်တစ်ခုတည်းလုပ်ဖို့အတွက်လားဘုရားကပြည့်တဲ့စဉ်းစားတော့တခါမှမစဉ်းစားဘူးတဲ့အတွေးရင်းနှောင်းကထင်တာတော့လူလာဖြစ်တာဟာစီးပွားရေးမျိုးစုံလုပ်ပြီးတော့ငွေစုဖို့တိုက်နဲ့ကားနဲ့နေဖို့လို့ထင်တာမဟုတ်ဘူးမှားတယ်အဲ့ဒီလူဖြစ်ရခြင်းရဲ့အဓိကရည်ရွယ်ချက်လေးမှားနေတဲ့အတွက်ကြောင့်ဗုဒ္ဓဘာသာမြန်မာအများစုကိုချင်းဒီလာတွေပျက်စီးနေတယ်ကြိုက်တယ်ရရင်ပြီးရောကားတွေရရင်ပြီးရောငွေရရင်ပြီးရောနိုင်ငံတော်ဘာဖြစ်ဖြစ်အရာရှိမျိုးစုံလက်စားကြခိုးကြဝှက်ကြနိုင်ငံမွေးပြာကြဟောသူတို့ထင်တာကလူဖြစ်ရခြင်းရဲ့အဓိကအရေးချက်ဟာစီးပွားဥစ္စာတွေရှာပြီးတော့ကာမဂုဏ်ခံစားဖို့ပဲထင်တာလုံးဝမဟုတ်ဘူးဒီနေ့ရစအပြီးမှတ်လိုက်လူဖြစ်ရခြင်းရဲ့အဓိကအရေးချက်ဟာကုသိုလ်လုပ်ဖို့အားလုံးဖို့တခါမှမတွင်းမှုတဲ့မတွင်းမိတဲ့အတွေးအခုတွင်းမိပြီအဲ့ဒါလည်းပဲဒီနေ့ညတန်ပါပြီဘာဖြစ်လို့အရှင်ဘုရားလူဘဝလူလောကကိုကုသိုလ်လုပ်ဖို့လူလာဖြစ်တယ်လို့ပြောရသလဲတဲ့လူဘုံပါဝင်ဘုံပေါင်း30နဲ့တဘုံရှိလူတွေရဲ့အောက်ကအပယ်၄ဘုံအဲ့ဒီအပယ်၄ဘုံကြတော့စင်ရဲ့ဒုက္ခတွေများလွန်အားကြီးလို့ဘာကုသိုလ်မှလုပ်လို့မရဘူးဒီကြမှတ်တော့လူဘုံအထက်ကနတ်ဘုံနဲ့ဗြဟ္မဘုံကြတော့ချမ်းသာဒုက္ခတွေများလွန်အားကြီးလို့ဒါနသီလဘာဝနာကုသိုလ်တရားတွေကိုတင်းကြီးကြက်ပြေလုပ်လို့မရပြန်ဒီကြစဉ်းစားတော့အတွေးခေါ်လေးတွေပြေးနေဥစ္စာတော့အတွေးခေါ်ဟောတာဟိုအတန်ဟောတာမဟုတ်ဘူးကဲနမူနာပြန်နတ်ပြည်မှာဒီပြည်တက်ကနတ်သားနတ်သမီးတွေထားပါ။အာငါတို့တန်ဃာတွေပြင့်ပြီးတော့ဆုံးကတ်ခြင်းနဲ့သို့မဟုတ်ဆင်းရဲနှောမတဲ့ပုဂ္ဂိုလ်တွေထမင်းကျွေးခြင်းနဲ့လုံးဝကျွေးလို့မရဘူး။လူခံပုဂ္ဂိုလ်တယောက်မှမရှိ။သိစေခြင်းနာကအဲ့ဒီနတ်ပြည်မှာဒါနကုသိုလ်လုံးဝမဖြစ်နိုင်တော့ဘူး။ကျန်တဲ့သီလဘာဝနာထိုးနည်း၎င်းအဲ့တော့ကုသိုလ်တရားတွေတင်းပြည့်ကျက်ပြည့်လုပ်လို့ရတဲ့ပုံဟာလူပုံပဲ။ဘာပုံလဲ။မမိပါနဲ့ဘုရားကဥစဉ်ရမ်းပြီးရပါမြန်။ဒါဥစဉ်ဒီမှာမွေးတော့ဒီမြေမှာရှိတဲ့တရားတော်မှာအလုံးမှာယေရှုရှိတယ်ဥပနေပြပစ္စည်းရ။ဒါကြောင့်တရားနဲ့ယေရှုဆန့်နေတာ။အဲ့ဒီရေဝကြီးလေးတစ်ခုလွှဲလိုက်တာလေလူတွေဟာဇာတိရတွေအကုန်ပျက်စီးသွားတာ။ကုသိုလ်ဖြစ်ဖို့လူလာကုသိုလ်လုပ်ဖို့လူလာဖြစ်တာဆိုတဲ့အချက်လေးသိပါရင်လေမကောင်းတာမလုပ်ချင်တော့ဘူးအာယုံ၅ပါးတွေခံစားဖို့ဆွေငွေတွေရဖို့လူလာဖြစ်တယ်လို့ယူဆလိုက်တော့ဟာသွားရောအဲ့ဒီချက်လေးတစ်ချက်ကဘုရားဘာသာမြန်မာအများစုမကောင်းတဲ့ဘက်ပို့ပေးလိုက်တာဇာတိဓာတ်တွေပျက်စီးစေကုန်တာဖခင်အလောင်းကိုကြည့်လိုက်ဖခင်အလောင်းဟာလေနတ်ပြည်ရောက်ရင်ဘယ်တော့မှနတ်တဲ့အပြည့်မနေဘူးနဲ့တဲ့၃ဘုံ၃ဘုံလောက်နေပြီးပြေအောင်လုပ်ပြီးတော့လူဘဝပဲပြန်လာတယ်ပြီးတော့ကုသိုလ်ပြန်လုပ်တယ်။ဘာဖြစ်လို့ဘုရားလောင်းကနတ်ပြည်မှာနတ်သက်ပြေအောင်မနေတယ်လဲဆိုတော့အားတဲ့နတ်ပြည်ဆိုတာကလူဘဝကပြုတဲ့ကုသိုလ်တွေသုံးစွဲတဲ့ဘုံနဲ့ကုသိုလ်တိုးတဲ့ဘုံမဟုတ်ဘူးကုသိုလ်ရော့တဲ့ဘုံ။အဲ့ရုပ်လို့ဘယ်သူကဘုရားလောင်းကနတ်ပြည်နေတော့မှာကုသိုလ်ရော့မှာလေ။ဘာကုသိုလ်ဖြစ်မှာဘုရားပြောလူပြည်ပြန်ဖြစ်တယ်ကုသိုလ်လုပ်တယ်။ဒါဆိုရင်အခြေခံသဘောတရားကိုနားလည်လာပြီ။အော်ဒါဆိုရင်ငါတို့လူဖြစ်ရခြင်းရဲ့အဓိကရည်ရွယ်ချက်ဟာအော်လက်ဆံတတ်တော့ကုသိုလ်လုပ်ဖို့ပဲ။အခုစီးပွားတွေရှာကြတယ်လေ
天马的修啊，啊，大的呀，俺都在的，高的、强的、密的、压的、虚的、磨的那帮呢。阿拉妈呢啦？阿里希望下达过啊，达那过都比我下。阿希望个录音班那个录没嘞？希望伢一来我们不打麻将的。希望录一样，强哪啦嘛，都伢录录一样嘛。阿内不得比了。如果我们在这里我们都不知道那么我们在这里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 这个路呢就是为了干部工作工作的。那现在呢也在对阿姆阿巴的看到比较家所有家家家不利。阿就路呢那的米利的要把骗手对一段。都对了我见了那的米利不是我们的来不。把路我们的来说那的也有个努力的为了对应有老母见目标吧。大家那大把我那的米利的话不得不及干那的命令对了没得了都得比到到我的姨妈每个人都要会拉皮的都得杀的的人家压的杀的的人家说的就杀阿托罗压的莫哭慢年高罗压的他说好我那几个拉的好那几年多几个路比个嘞爸妈的内心的样子是吧啦这差几个别还有我爸在等一下那时候我路比要的车嘛孤独的喵喵都没说比较提名里还对着车啊啥比较习惯于孤独也没人路孤独路比人的孤别说到呢这孤独叫呢那不我妈妈妈妈的那大爷是你们呀那的米边皮啊把路一他不说到哎呦连好几个便要不输到那个叫不定不是刚输的那么样。哎娘娘比了家样容易说了。那如果有一些男人要爱弄家。大的米零二要看到的书包的地家们定家母。要比多的啦不冲多的货。大家来地家母包看门也不按在空的材料冲多的书要把子。冲比多都也输到但都也孤独的但大我的但那比便要的。我孤独比如那比较大家的我突然不突然的现在就不要了。那么这突然的这个都要多的这嘛都得让现在那都没得条呢马上问那大家都为什么要把手不上的家的啊哭都留不忘嘛那可能是你对留户那都没了解的不嘛一路上手不上的不会没得那他对这些了。那在哈不老细比较路在哈不老多的嘞。啊啦都不记得你还是我嘞路的站这样老不会写一天比较孤独没输没为输的被骂的。孤独喵喵输吧。孤独输的孤单可的。欧山比起输的孤单也有可的。那些安我这样。但是他一不理不自己搞麻辣会那当没的不理不自己搞说说话等别端来点嘞其实其实如果我安内困的时候麻辣会那当说说话然后啊那等那当说说话我这么对端了对比了嘞他后面嘛没给你多少钱的幸福的地下路那不我等不得了这么习惯以后孤独以后留给的现在对阳孤独比为人输到你那条街嘛地嘛拉比哦那都没拉皮的啊是的那他可大暗欧你的不是不是个暗欧是要把拉的等到路大的也在等上其他毛那都那都没的不然呢嘛他卡不了的钱都没洗吧老师所以他有什么来哦如果我安的这样的嘛大我的那么这也不行他好其他毛病啊变样没洗的路大阿弥陀佛哩，我一定会想，大的树，如今当年不是被掉，被野的屁股，我老念哪？
เดี๋ยวชีวะเสียเลยสุดาบัวลูบูเสียลูดันแต่สีเจมาเลยแต่แกลูเรื่องเนี่ยเอาเลยเว้ยลูสีเจมาเลยเรื่องคุณต้องใจเย็นที่สุดเองมารยาไม่อยู่เนี่ยนั่นตามเนี่ยนายโยกาเดียวันเนี่ยยินดีตามนายโยกาสี่ยมาอัลลูตัวลงเลยอยากพูดอะไรเช่นเนี่ยเล็กแค่ใจมันเตียติญญาหอมบ่เนี่ยบ่เอ้ยกูจะงาคุณตัวหอบีได้ปะยาดมีนาวากามาดูรู้ยูอาดูกงสูมาตัวรู้ดูได้ถ้ากูจะคุ้มสุดท้ายเนี่ยนาวากามาติงดงเสียยาได้กงสูมาดิพาวิลูเสียรู้ก็ยังกันพยายามพยายามเสียดีไปเลยมาเดี๋ยวเนี่ยเอาลูกที่โยกันเตียตัวลูเลยลูติงลูสูตระมาปัญญาชินวิโรธสุราทีนี้โหราบาลอาญาสุทานะปิゅတဲ့အခါမှာตระมาปัญญาမရှိဘူးရှင်းမလို့သူများလို့လို့လိုက်လုံတာပဲလောကဘယ်နေရာလွင်လောကတို့အကျိုးများမယ်ဘယ်နေရာလွင်သာသနာတို့အကျိုးများမယ်လုံးဝမတွေးဘူးအဲ့ဒီမှာအနာယောဂတဲ့အင်ဂျီ420ရှိမှန်သူတို့အရင်တော့35လက်မှနေတာဟုတ်နေတာအဲ့ဒါအဲ့တကယ်ခွေးတော်ကြည်တော်တဲ့ပို့ပလိုက်တာအဲ့မှာငှက်ဖျားတောင်းဖြစ်ပြေးရတယ်သူတို့မှတောင်းစားတာလုပ်ငန်းမရှိဘူးပို့လိုက်တော့တိုးကြီးတယ်ဘယ်သွားတောင်းမလဲငှက်ပြေးကြတယ်လောကဖြစ်ပြေးကြတယ်ဘုရားဘာသာတွေဘယ်သူမှလူမဲ့လူမရှိဘူးလူအောင်လည်းမသိဘူးဘယ်လည်းမဆိုင်ဘူးဘုလူတဲ့ပြန်အလူဆိုနှကောင်းရှုပ်တို့ဘုရားဘာသာမြန်မာမြတ်စွာအဲ့ဒီအနာယောဂာတည်းနှကောင်းဆုံးနေတဲ့အချိန်မှာခရိယံဘာသာဝင်တွေကလေဟာကိုထိလေးရောက်ပြည်စုံတာဆေးရုံတွေဖွင့်ပြီးပါအခုမြန်မာမှာရှိတဲ့အနာယောဂာဆေးရုံမှန်တယ်မြတ်ခရိယံဘာသာဝင်တွေထောင်းတာဗုဒ္ဓဘာသာထောင်းတာတလုံးမှမရှိအဲ့ဒီနေရာကိုဘသူတွေသွားလူလဲဆိုတော့မန်လေးမျိုးကအစ္စလမ်နေမွတ်စလင်တွေကသွားလူဘလောက်တော်တော်ရင်တော်ရင်တော်တယ်ပြောရမယ်လူတဲ့နေရာလူတာသူတို့မြန်မာတွေလိုပကာသနာကိုရှိမှန်းနေမလို့ဘူးသို့တော့သူတို့ကဘာသာအစွဲအားကြီးတော့ဒီတိုင်းတော့မလို့လူသူတို့ရှိရအလူငွေလူချင်းသူတို့အစ္စလမ်နဲ့ဝင်ရတယ်ဒါကြောင့်အင်ဂျီ200လောက်ကတော့အစ္စလမ်ဘာသာဝင်တွေဖြစ်သွားတယ်ဘယ်သူမှအပြစ်တင်စရာမရှိဘူးကိုဗုဒ္ဓဘာသာတွေကမှမထောက်ပံ့မဲပဲထောက်ပံ့တဲ့အစ္စလမ်နဲ့ဝင်ရတော့တာပေါ့သူတို့ဝင်တော့ဘယ်ဝင်ချင်းမလဲဒါကြောင့်ခုအဲ့ဒီတဏ္ဍာလေးခုမှန်လေးမှလည်းပြောခဲ့တယ်။တခြားဘာသာဝင်တွေကလည်းဗုဒ္ဓဘာသာနဲ့ပြောင်းလာတာရှိတယ်။တခြားဘာသာဝင်တွေဗုဒ္ဓဘာသာနဲ့ပြောင်းလာတယ်ဆိုတာကသူတို့ဘာသာတဲ့ဗုဒ္ဓဘာသာကမြဲလို့ထို့သူဗုဒ္ဓဘာသာတဲ့ကလည်းဘာသာခြားတဲ့ပြောင်းတာရှိဗုဒ္ဓဘာသာတဲ့ကဘာသာခြားတဲ့ပြောင်းလာကြတော့တခြားဘာသာကဗုဒ္ဓဘာသာနဲ့မြဲလို့မဟုတ်ဘူးငှက်လို့ပြောင်းတာငတ်နေတယ်သူတို့ငတ်လို့ပြင်မောဆရာတော်သွားကြွေးတာဒီပုဂ္ဂိုလ်တွေမကြွေးလို့ပြေသာမကြီးဘုရားကိုရှာစားလို့သူမှရှာစားလို့မရဘူးချက်တူချီလို့လေတောင်းစားဖို့လေအိုးကြီးဆေးအောင်မှာလူနာ100လောက်ရှိတယ်ပက်လက်ကလေးတွေဧည့်တယ်လာတယ်ဆိုလှမ်းမိတာတဲ့ကျွန်တော်တို့ကိုကြွေးမဲ့ဧည့်တယ်များပါသလားလို့တခါမှဘုရားဗုဒ္ဓတွေမလာဘူးပါဘူးတဲ့ဇာတိဆရာချစ်ဆောင်ဝတ်တယောက်ပဲသွားကြွေးဘူးတဲ့နော်ဆရာတော်ဦးညာနေတရလဲသွားပြီးတော့ရွေးလဲပြတရားလဲဟောဘူးတယ်ခုဆရာတော်တွေကဦးဇင်းကတော့ဒုတိယမြောက်ဦးဇင်းတို့ဘုရားဘာသာတွေအဲ့လိုလိုက်တိမလို့ရင်အဲ့ဒီအင်ဂျင်900နီးပါးလုံးဟာဘာသာကြားတွေဖြစ်ရတော့မှာဒါကြောင့်လူလို့လူတယ်တချို့တယ်မဟာဆရာတော်ပြင်းသုံးတယ်ဆိုတော့တော်တော်ချမ်းသာတာပဲဆရာတော်ကလူနိုင်မှာပေါ့ပေါ်တာ ਉਹ ဒီလိုပြောအောင်ပါအဲ့ဒါတသနာတခုထပ်ပြောနာကယောဂီတို့ဥစ္စာကြီးငွေပေါ်တိုင်းလည်းမလူပါဘူးတရားတရားရှိမှလူတာပါဥစ္စနောကယဟန်ပဲဘယ်ဟာငွေရမှာတရားတော်မှလူတဲ့ငွေလေးစုလူတာပါဘုန်းကြီးမှာစီးပွားရေးမှာမရှိပဲတိန်ရာနဲ့ထောင်နဲ့ချီချမ်းတာတဲ့ပုဂ္ဂိုလ်အများကြီးသို့တော့လုံးဝမလူဘူးဥစ္စနောကသာရတဲ့နာဝကံပါလိကြီးကြီးပေါင်းစုပြီးတော့လူတာဒါကြောင့်ဒီလိုနေရာတွေကိုဦးဇင်းတို့
ဗုဒ္ဓမှာလှူတတ်စေခြင်းအဲ့တော့ပြောမယ်တသနာလေးရလောဘတက်ကြီးမားတဲ့ပုဂ္ဂိုလ်အတွက်ယူခြင်းစရာပစ္စည်းတွေဟာအမြဲတမ်းလိုနေတတ်တယ်လောဘတက်ကြီးရင်လေဘလောက်ချမ်းသာချမ်းသာလှူမလှူပြီးတော့လိုဝဲနေတယ်ဒိတ်တထောင်ရှိရင်2000ရှိအောင်လှုံမယ်2000ရှိအောင်လှုံမယ်2000ရှိအောင်လှုံကားတစ်စီးရှိရင်2စီးရှိအောင်လှုံမယ်2စီးရှိအောင်လှုံမယ်2စီးအဲ့ဒါဘယ်တော့မှသူ့မှာဟိုပို့တယ်မရှိဘူးလိုပဲနေလောဘသာမှမလိုဘူးတဒတက်ကြီးမားတဲ့ပုဂ္ဂိုလ်အတွက်လှူခြင်းစရာပစ္စည်းတွေအများတန်းပိုနေတတ်တယ်တဒတက်ရှိရုပ်လှူခြင်းစရာပစ္စည်းတွေရှိတယ်ပို့ဝင်လင်းပြောယောဂီတို့ဥစဉ်တို့လည်းသာသနာပြုတယ်ဘုရင်ဘယ်မွေပို့မလဲတခြားဘုရင်တွေကတကြောင်နဲ့ဥစဉ်မှာ၃ကြောင်လေးခေါတော့မှလည်းရိတ်တာပိန်မှလည်းရိတ်တာအခုဆိုမှော်ပြီးမှခုရွှေပြည်သာ၄နေရမော်ဘီမှာ300ကျောင်းကြီးအုတ်မြေချဖို့လုပ်နေတယ်။ဘလောက်ကုန်မလဲ။သိန်း300ကျော်ကုန်မယ်။ဘလောက်ကုန်မလဲ။သိန်း300ကျော်ဘုန်းကြီးရန်သိန်း300တောင်ရှိဘူး။ဆူလောင်ရုပ်တို့ဒီမှာလူတဲ့သိန်း300ကိုကိုဆောက်တဲ့ကျောင်းနဲ့ထည့်ချင်တာပေါ့။ဒါပေမဲ့လို့ကို300ကျောင်းကြီးကဘယ်ချိန်ပြီးပြီးအရေးမကြီးဘူး။ဒါတရားစကားလုပ်တာ။ဟိုမှာကငတ်လို့ပေးမယ်လို့ဘုရားမှာတည်းမလို့ရင်အားလုံးဘာသာကြားတဲ့ကြောင်းကြတော့မှငတ်လုံးလို့ပြောင်းရတယ်။ဒါကြောင့်လှူတာသိပ်ပေါ်လို့မဟုတ်ဘူးလိုလို့လှူတာ။အဲ့တော့စုစွာကိုပြန်ဆက်အောင်အဲ့ဒီမှာတည်းမာလဝိနတကပရိပုဇိကောင်မေးတာပရိပုဇိကတဲ့သင်တို့လူတတန်တိုးလာပြီလားတဲ့တိရန်သင်မှာတော့သာသမိတွေရအသက်90ရှိလို့လေနဲ့ပြည့်ဖြစ်တယ်တဲ့ငါတို့မှာကိုယ်ရင်နဲ့ပျော်ပွန်းစားလို့မပြီးသေးဘူးအဲ့တော့လူတွေတက်တန်းဟာငါတို့နတ်သားနတ်သမီးတွေကိုယ်ရင်တစ်ခါပျော်ချိန်လောက်တောင်မှမရှိတာငါသိပြီတဲ့ငါထက်သိနေတာကအဲ့ဒါတော့တက်တန်းတူတူလေးနေရတဲ့လူသားတွေဟာသင့်လူပဲစီးပွားရေးနဲ့အတူဒါနသီလဘာဝနာဆိုတဲ့ကုသိုလ်တွေလုပ်ကြရဲ့လားဟိုကဖြေးတယ်အတင်နဲ့သာတဲ့အဲ့ဒီလိုလူဘဝတန်ဖိုးကိုသိပြီးတော့လူဘဝဆိုတာကုသိုလ်လုပ်ဖို့အဓိကလူဖြစ်တာဟာကုသိုလ်လုပ်ဖို့ပဲလို့သိတဲ့ပုဂ္ဂိုလ်ငဲပါတယ်တဲ့ဒါကြောင့်ဟိုကုသိုလ်ယူတဲ့ပုဂ္ဂိုလ်ကတော့တထောင်မှာတယောက်ပဲတဲ့ကျန်တဲ့လူသားအများစုကတော့အာယုံ၅ပါးကာမုန်တရားတွေခံစားအကုသိုလ်ဘလဘွေလုပ်ပြီးတော့အပေသွားကြတာများပါတယ်သူကွက်တဲ့ကတရားတော်မှာအလိုနတ်ပြည်ကြီးသွားကြစီခြင်းတယ်နိဗ္ဗိနေပြီလေကုသိုလ်ပဲလုပ်ပေါ့တချို့ကတည်းကမဟာယုတို့မှာရှင်ပြန်တိတ်နေတောင်းနေမရှိဘူးဟာကုသိုလ်ဆိုတာတိတ်တောင်းချင်လို့ဘုရားမဟောပါဘူးကိုကွန်ပြောမယ်မလူနိုင်ဈေးရောင်းတယ်ဈေးရောင်းရင်တောင်းလေငါဆန်ဝဲတဲ့ပုဂ္ဂိုလ်များသူများဆန်တဲ့ဆန်ရင်ဈေးတက်တာပါစေဤစီကောင်းကောင်းလေး300ဘာဈေးဆိုတဲ့စေနာနဲ့ဈေးရောင်းရင်ကုသိုလ်လည်းရတယ်အမြတ်လည်းရတယ်အောင်လည်းအောင်အခုတို့ဒါနာပဲအိမ်မှာမွေးထားတဲ့ခွေးလေးတစ်ကောင်ကိုထမင်းတစ်ကြိမ်ချကျွေးဘဝတရားချမ်းသာတဲ့ကုသိုလ်ရတယ်။ဟိုကိုကုံပြောမယ်ဘွေးစိတ်လေးတွေဆံလေးတွေလိုက်ချီရတယ်။ကိုကလေဆံလေး၄-၅စီးလောက်ဆုပ်ပြီးတော့သွားချပေးလိုက်ဆံ။အဲ့ဒါပစ္စည်းတစ်ကောင်ဆိုရင်အဲ့ဒါအကောင့်၅ကောင်ဆိုရင်ဘဝ900ချမ်းသာကုသိုလ်ရသွားတယ်။ဒါပေမဲ့လည်းပတ်စံကုန်ဘာမကုန်။မနေ့ကတန်ခါတွေဆောခံကြွားတယ်။ဖတဲ့ကုကုရချက်မှလည်းကိုယ်စားဖို့တည်းရလောင်းနေလေအခုတို့တွေပေါ့ယူတတ်ရင်အများကြီးပဲဘုရားတော်တော်ရေကတ်ဆုံးတော်ကတ်ကုသိုလ်တွေယူတတ်စေခြင်း ਨੇ အဲ့တော့ဒါနနာတခုထပ်ပြောပါအဲ့ဒါနနာကပညာမဲ့ပုဂ္ဂိုလ်သည်ရလာတော့လူဘဝခန္ဓာကိုကာမဂုံခံစားဖို့အတွက်အသုံးချ၍အပေလေးပါးသို့သွားသည်မှတ်ထားနော်ပညာဆိုတာဘေးအိမ်မဟာဥစ္စာဘေးချီဒေါက်တာဘုတ်တွေပြောတာမဟုတ်ဘူးအဲ့သင်ညာတက်လို့ဟိုသင်ထားလို့တက်ပညာဆိုတာတန်တရာအထိထိုးထွင်းသိတာကမှပညာအစစ်လို့ခေါ်တယ်အဲ့တော့အဲ့ဒီပညာမရှိတဲ့ပုဂ္ဂိုလ်ဟာဒီလူဘောခံနေရတာဟာအာယုံ၅ပါးကာမဂုံတွေခံစားဖို့ပဲဆိုပြီးတော့ငွေတွေရသည်မရှာအဲ့ဒါသုံးဖြုံးပြီးတော့အပင်သွားပညာရှိပုဂ္ဂိုလ်ကြတော့ရလာတော့လူဘဝခန္ဓာကို
故都末普亚布对东恰月内半都多的。当他的地面内边亚系列家的第六部分看他就鼓励故都亚布对东恰他他叫内半都多的。他的尼亚妈都比在对在安萨有些那不标美。有几度一手培养个阿贝那都是他活他的。你妈都说你别心情也没得别不如心情也没得别你心情也没得这苦味还没得别哦我第二度妈妈了你那心情别找妈妈呢或者有几度第二比第二第五啊我一度的你一段这是我一度的听你的这些话阿在空的时期在马地面上用木铺弄没啥比较好的了为多了没上跟上多了没够跟地面上没好了这个地步的家无声楼梯建工案里没了没用多的都能怎么一帮无声的卡地亚阿鲁怎么工作不对吧以白了个人的回忆到西亚伯呢都不应该来有大的白了个人爱有大的阿哈他讲的判断那这个都在老无声的卡都在老阿家呢派别的都尿呢包呀尿呢在这呢派谢别的靠别的啊是阿波卡的阿娇上来的阿波有的阿娇上来的谁嘛呗那代表多的阿列等阿波也没讲其实这个部位都觉得上到了没规格没地多的那往往地多的但那不拿吧阿娘阿姨他讲的我们年不见违法的那里的大他哦对经济压力阿妈也没读到方式的罗马的多大的马那的大姐姐我看你们表演皮匠他的国国的别的路对这些要没你的国国的要说非常好的对这些要一般的交流干的人的是前辈的而你别的啊阿拉表演哪没了我们要对比我们有啊美丽干嘛我一段下比较偏来的是要问里面的要去的阿德卡的母亲都不拿着文献过。阿德卡的美丽干妈多了是真找了压了。你们我也都真系统找到了。你们叫强大的后妈的那么你妈的路强大的皮皮。阿德真系统找到了阿德卡的强大的员工嘛好了在几大几里我也比较阿勇阿爸高某的阿里看他们既然有一路找大不了压的。那另一个的另一样变样不行最近的要唯一天啊我都留不得地面啊他无声音这个买家要笑了都能提到都是我也得站在前里将工作我们对哪种不一样哎我也都要表达不然都是这样的最近的样子的他在空的时候是叫我拉吗那如果他在哪在让别人拉的拉没有一对对这个一样的我能对就别骗手的哟阿丹娘地的王丹娘谁要问了地的阿贝这个马一夜里这个阿一夜撇根的地哟那我干嘛要不要叫做阿拉多阿叫做的阿布都哦阿勒地阿马巴拉路圣经孤独撇的我叫他叫不得哩那龙用阿撇的谁讲撇的那龙用阿说的谁呢孤独阿撇的无法的那边孤马撇的这样阿特王马勒目的这样南马勒巴哥目的不理表个预备BIA, Mahawaza, Vijay, Rada Wari, Alagalu, Tinu de Dinari, Bama, Nanama, Domeyao, Adoma Chatan, Adi Wari, Abed on Swachabiti. Hara, Nalu Yoga Tibido, Kulayara, Ding Yanesi Kuna, Biao Pude. Also, Bangoji Dwagude, Ding Linga Chatongona, Eiva Yongleya. Akusun in Tilawa Vishido. Payment to Bawa Temple.别人来留下你啊！你看，有些爸妈对不到。昨天那个刘老师在说的，我也受不了。在几家人呢 ？TV 是老人呢，二十几年，你妈，你阿爷，就比就那比妈来说，啊，爹娘没得有啥。刘老干比了，银行老干比了没？要不就银行老干嘛来的？银行那会的，孤独么下班呢？我下的工业的细的。有个比呢，老板说他有一路，北部股单单嘛撇撇，
Lujin tak macam tabohriya ga berama pahbi magau. Suraga lu dah dah macam le loba ga lujin aave. Nah dah dah macam le lujin le, kui dah dah macam le lujin le. Loba di benda dua dah dah macam bi lujin tabohriya ga berama kama pahbi magau dek dore. Loba aku mungkin juga buku mana mian aku le. Jadi aku buku soi cajin tabohriya ga berama kama pahbi magau lu maba. Aku poin deh bah, udah lu sibuk sama gaya, tu apa ini ya? Hebat ini aja tu, tu ni dia ni aga, joni itu, tengah joni bawa mui dah ya. Cerau yang dah caw selau, dua ratus ni caw selau beri dia u, jisse kuzari ni aja aku, paraya mama dia. Kuba dah naja ramu jago, rangai biwe, walis aja. Aku udah lu gaya macam tu, tak jisau deh. Yang aku madu ada orang arus selau ni awal ini. Kau kau sini ni memu, taji pido ada kau mahu ada nanti taji, taji le pihoh labi, ada yang sahre cuaroi. Tanya apa yang saya jero nahtam, dini dia berapa amai ne, amai dan dini ni tu tadi jalan adi pugu, lupa doa mu mana di karibya, dini dia amilu, lupa doa mu mana di cima ni dah, kan najin dini ni agak biar meli. Hai dia nak jadi dia hamba aku alam nama. Oh nak dua jam siulah. Tiada mac. Oh nak dua jam si tu dah. Oh nak dua jam dia biru. Amir yang dia. Dia hamba aku dia nak aku rumah. Nalung siulah. Nalung si tu dah. Nalung yoga nak amir yang dia ni macam. Tiada dia mac. Adik hamba siulah. Adik si tu dah. Adik kesan amir yang dia ni macam. Tiang dia dari yoga. Tu je deh, ngam pihup lu tenah, ini macam jual. Hello, dini ane kisah ini tenah bobi do, siapa tu abis dini ni asal ni bobi jiwa, doga deh jiwa be, bahama, lawan doa mana jiwa malu, doga deh cina ma. Dini ni aku, yang aku lu tenah zabi asal ni jahara. Tu do, tercium bobi di luar kan aje aku, kampu kau tu ada macam tu abai tiga. Eh, lupa ya jin, dia yang jual ha. Kudo lupa lu dobi dah tiri malu aku lah. Ti dua yang kudo unili biar bini dia dia. Kudo unili biar mesra. Kau yang kudo balik dia mah. Dia jin kudo nyajika. Kudo kicin ye andi zong jauh ne. Aku do kicin ye andi zong jauh kota. Kudo kicin ye andi zong jauh ga. Ayoni do mana di, kudo pichin ya nizong jangga ayoni do mana di kara. Aku do pichin ya nizong jangga ayoni do mana di kara. Yang malu biar ye, akau mian wara sihir pukuha kudo jiwa pichin. Akau mian wara sihir pukuha aku do jiwa pichin. Tajau do biar dah, do biar jinga dia yoje ha kudo yang bolu ti tuan ini, akau mian dah orang cusa. Tumia makang kau cie no, ayo, dosan dan ne, turuwa makang kau kau cie ne, aku tu le pemain selesai. Ni dan ne, turuwa makang kau kau siapa me soye ne, aku tu le pemain selesai mana, kita yuli. Ya tu apa no, aku tu lah aku yuja, aku tu lah aku yuja. Poin dewa jauh natau. Eh, fonya itu poyi lah, kene dah. Ayoh ni dong mana dikar, amye dah, abye mien eh. Besu mah kau mien suka ngawa mah jinat. Daya do tu debi dia uga jauh mau tetwa. Jami mah si dan lejiangwa, kerdwa lepo. Ada seroji ga, amye dah abye mien eh fonya itu leh jinze suka lepo. Alaga kau ni, yang jibi lantwa dah dalau jian dah la, alau lantwa jian eh suka dah, dah dalau sampi mah suka lepo. Ane dah beli kau guli bo, ah siang ada antara tanah kahwin lo, ada antara orang tua ame, naud ye, jauh muda do, ada antara jauh li, cawul kawal li kau biar cibal li cawu do tua, cawu do tua, ada mami bau, ah do li, cibian cawu tua de, dah beli uji biro seru yang ngau de, alagaare, lang tua ragu a, tak kau tua tua re, dekai, abis ni kalau kau mula dekai mula jauh biro, tanya jauh biro mana le sama, lay sulai, lay sulai, nu jauh tua tu jilu.
มะก้องกั่วโกดาจิมีโซเลยิน ปาวเนเซียปู่โกมะชี แต่โยคีโลผู้ปาวงจินยะดาผู้ทุเซนนี่ลิ ผู้ทุเซนมายก้องน่ะมะก้องน่ะ2မျိုးလုံးမရှိဘူးလား အဲ့ဒါဒုပိဋကကမကောင်းတာပဲရှာကြည့်ရင်မှတ်သွားပေါင်းနေတဲ့ပုဂ္ဂိုလ်တယောက်မှလောကမရှိတော့ဘူးနောက်တစ်ပိုက်လဲဆိုကောင်းဘွယ်ကိုယ်သာကြည့်မိဆိုလျင်မကောင်းနိုင်စရာပုဂ္ဂိုလ်မရှိကောင်းနိုင်စရာပုဂ္ဂိုလ်ရှိပြည့်တယ်များကောင်းတာလေရွေးကြည့်ရင်လောကမှာရှိစရာကြီးဘယ်လောက်ဆိုးပါတယ်ပြောပြောကောင်းတာတစ်ချက်ကတော့ရှိကိုရှိတယ်ရှာကြည့်တွေ့တယ်ဟုတ်အဲ့ရှာနေကိုပြောပြမှာ ตมะพระมาตุเมงคลาตะทีสุดาชื่อตะคาတော့ตัวหาตุ้ยเยตะบีตาเมรีเนี่ยอเปลี่ยนตวายินลั้นมะเนซ้อๆพอหลุเตี่ยวหาปะซุยฉုံไปတော့เสยะตะกูเด้มาไอ้ไอ้หลุเยเช้ามาชွ่นนี่บวชดิไปนี่เออตะทีอย่าပြောไล่แต่ก็หม่านเอาပြောดาบะ ဒီကောင်လေးတဲ့အဲ့ဒီကောင်ဟာညလှုပ်စားတဲ့ကောင်ဟိုခေတ်စကားနဲ့ပြောဒီကောင်တခိုးတဲ့ညမှာဒါသူကညအိမ်တော်ဖွဲ့တိလျှောက်သွားလို့သူချက်တယ်မှာရှင်နေဘွက်ဒီပေးနေတာတဲ့တို့အဲ့ဒီစကားဟာမှန်းတော့မှန်တယ်အကျိုးမရှိဒါကြောင့်မှတ်သွားပါတို့စိတ်ပြင်းလေအဘုသူအဖြစ်ဆုံးနေဟာနှုတ်ဒါကြောင့်စကားပြောမယ်ဆိုရမ်းမပြောနဲ့မှန်လဲမှန်အကျိုးလဲရှိ သူတို့ဘာလဲနှစ်တက်မှာပြောလိုက်ပါတခါတည်းမှန်းတော့မှန်တယ်အကျိုးမရှိတာမပြောနဲ့လက်ပါပဲအခုတတိယစကားဟာမှန်းတော့မှန်တယ်ဘာမှအကျိုးမရှိဘူးအဲ့ဒီတခိုးကလေအတန်လဲကြားရောပစိုးကြုံဖွင့်ကြည့်တော့တတိယတွေ့ပါတော့အာကြီးစန်းဒီလူငေါ့တခိုးပြောတယ်ပြောတယ်တခိုးကလည်းတခိုးပြောတာမကြိုက်ဘူးတခိုးတက်ခါနဲ့တခိုးပေါ့နော်သူကကိုယ်ကိုယ်မတခိုးတော်ပြောနေပဲဒင်းအောင်မှာဒုက္ခပေးမယ်ဆိုရန်ညှို့ဖွက်
ายงดสบายเขียนเลยโว้ยคนจะยินดีดีมีชูพิเศษแต่ที่ยิ่งเสียงยิ่งเจนนะแต่ที่ยังอาก้อมยังว่าเราหนามาสิ่งมุสิ่งยังน่าทับยังสักแต่เจ้ามาคงต้องนี่คนจะแต่ที่ยิ่งเลี้ยงอะไรมาต้องเนี่ยน้อยอะไรเยอะชาวเด็กโว้ยคนจะยินดีดีขอบพิเศษเลี้ยงทุ่งลมยาวเลยแต่ที่ยังรอน่ากำบีมาดงลูกน้อยเลี้ยงชาวพิเศษกันยาสิเลสิ่งให้ข้านามเลยจะข้าไปนักขันสิมุสิ่งเอวอาจารย์ว่าได้ดีเพียงมวยแล้วสุดแต่ที่จีนี่เนี่ยเองโอมีชอบยิ่งดับพ้นจีสิมุสิ่งเองได้เพียงสาวดาวไอ้ดอกมาเก้านานลูกเด็กตัวโคกูได้อ้าวตัวฮะที่ตัวที่คุณดีสิมุสิ่งเอวเนี่ยโองาลูกดาริกาตัวได้บีดอกแตงโมมาทาร์เรียร์เรียพิลุนีมาไอ้ดอกดูแต่งบูทาร์เรียกูส่งอะไรดอกแต่ที่ยี่ก้าก็แต่ว่าพยาเชียงกูจ้องแต่จีสอดลูทาร์เรียพยาจ้องหน่อยถ้าด่าเลยเดี๋ยวตัวเขาปีเดียดีพยาจ้องหน่อยก็ดูแต่งบูทามาสบิดอกพยาจ้องตัวมิชูเลยเนี่ยคือพระเจ้าท่านรอตาคอยให้เด็กขี้กากาดีลูกยิ่งมาเรียกกูมิชีดอกมีจีเลยจีเจลองวิโดนี่ไม่ยามาวิโดเรียดีโดบ้ามาไม่ได้นะดีฟิลไม่ได้กันนะพี่ตอนนี้เนี่ยลองดังบูชีเลยจ้องสองอีกคนอะนะมีตุ้มอยู่ได้เลยแต่ที่ยี่บ้านว่ายจีนี่จ้ะแต่ที่เลี้ยป่าเลยตัวจ้องมีเราหน้าจีนี่น่าจะใช่มาเบียบมาเบียดเดียบีอะไรจ้องยี่เลี้ยกงกันยี่อยู่แล้วก็มองทักแค่เดียแต่ที่ยี่ก้าง่าลุลุจะบูมาชีดีเลยล่ะที่เราเบียร์ลุดีอ่ะฮะแต่ที่เราเสพเบียร์ตัวนี้ดูดังบูทาร์จะยังมีเราเนาะท่านเนี่ยแต่ที่ยี่แต่ที่ท่าว่าเสกูใช่มาสุดอ่ะไปเลยเด็กทำไมเราว่าเจ้ากูยิ้วตัวเด็กมาลุล่ะเขาเด็กไม่ยิ้วเอาเจ้ากะมีเด็กกองกับกูมีเนี่ยจุดเด็กแกว่าน่าลุอยากมาเข้าตาฮะแต่ที่ยี่กูรู้เลยจังยี่มีเจ้ากันนะบ้าว่าน่าเดียชีเลยใช่สิอาคูที่เจ้าหญิงมีหลังตัวเดียวจุดที่ดูที่ยาเจียมยาเจ้าสาวตู่กุญยาบีเจ้าจะการนั่งเจียมเสียแต่เจ้าฮะมีหลังเนี่ยอาคูตัวพิเศษเจ้าหัวไม่จีบูเจ้าแท้สาวอะไร
kudo pisya cebu cide dobi dah lugu dabo. Lubang ha do do lewa. Kau nago mien bidole kudo de yuda sijine. Ni dah dah macam mana? Doa dah dah soina sesuatu apa ini lupa. Amir dah aku tu dina, kule law, ku bawa jin le law na. Hari ni apa cakap lagi om? Sebenarnya jangan, perahuan ni nilo. Ku akau mien wara si tu ne, akau mien wara macam tu mien ye cahna je. Ena udin ni awsi de, dia awak akau mien wara, makau mien wara. Terus ni awak jombi sari biro, ini mana lo, ini ma. Dulu tamnya dia, pelih pelih nak beli, panggil dekat si cantar. Makam yang warasi dia, ini nak uzi le, ada panggil buat beli, apa dia macam tu? Nari mian dia, jenis ni. Tu makam gua cantar ni, kalau ni le suruh, di nari mian dia hari, malu sari, thayin sari beli, di pelih le bu, ngamalah kim pelih tau deh, tau tau aja. Tanya, dia apa sih pak? Jenis ni apa? Aku tu lebih tak bu. Bima tawa do, bima ahara pemele de, aku tu ne kongwa ne. Oh, nado jadu agam yang wara mida sama, sesuatu doa sama. Adi agam yang wara sama ga, pelukar lile tuh yo, mina lugu cii bidoli, oh ngada de mian de, sejian na kujen maja basi mida bo. Tu agam ne kau mian ne, belum mian le de, oh, jisa, ti dada mian de ha, ngamasi de cima, pelu pelu doa dah doa ma. ง่ายด้วยเช่นท้าบ่อยอะไรพลกองตัวยี่ต่อจะเห็นเนาะกูจะได้ยินเลยด้วยจิ้มหัวหน้าถ้าเราฟังหมดพี่คนจะคุ้นสีกูมีนาจินตัวเล็บเองมาก้าวมีวาระสีเล็บกูว่ากูดูพี่ตาอากูดูพี่ตาอากาวมีวาระสีเล็บกูว่าถ้าส่วนกูดูพี่เชียนบ้านเมียมาถ้าสิ่งที่ตัดเนี่ยจิ้มหัวไปเลย อากูจีตัดทีจงนั่งเจียงจ้องสักคนยาลูกเบี้ยวเลยสุจ้องเจียงสาวดาบีวันลูกเบี้ยวยี่เดียช่างกันน่าจะเบี้ยวได้ยังไม่หายลาจาร้อไอ้ตะคู่เลยป่าเลยตัวโตสิ่งก้อนนั้นเราดังบ่ฟูข้าจะมาทำยังทูละคุณดีกว่ายังยังมีเดียวแต่ยังยังไม่ทันเนาะยังยังอากาดะมาข้อนั้นมาจวนนั่นสิ่งที่ไม่ทันเนี่ยอะไรเอาหูจริงยี่เดียช่างนะงี้ยังบูระโตดา อะไรเมื่อสอบพิจารณาอนุบรณาเดียห์ของเราพอบิยาจังดูเรื่องชีวิตเดียห์พอบิลูเยเซชาร์โรมาสุโรลีอยู่ตัวตัวคู่เฉลี่ยวันละร่างก็ตัวยังมักงงจังหูเร่ที่กะที่ยาดูจาร์เรียบอย่างด้านในทุ่นตัวที่ยาท่าละตัวเราเทนเองงามมักงงจังโยรมันเท่าเต็มเพียงจีโยทัวตัวเราคงพยายามจะเมื่อสอบพิยา เดี๋ยวพี่รออย่างยันตัวมีชีวิตเท่านั้นอากูยันรู้ชีวิตว่าเดี๋ยวพี่รอเองเลยคนจะมีชีวิตขยันสบายเป็นเลยคนจะมีชีวิตขยันเดี๋ยวพี่รอไปเนี่ยนวลเลยคนจะดีดีชราดีครบจะขยันอากูเดี๋ยวพี่รอรู้เลยพยายามจะหน่อยเลยมีชีวิตขยันอากูเดี๋ยวพี่รอยันรู้ชีวิตมันคุ้มอะไรหรือเปล่าแต่ไม่รู้เมื่อสอบพยายามเดี๋ยวพี่รอ พยายามเชื่อเยอะเดี๋ยวพี่ต้องเอาเข้าไปบีบเนี่ยแต่เนี่ยกังวลไปมีมาเลยที่เจ้าหญิงมีชู้ด้วยยันดูว่าเดี๋ยวพี่รอสิมสูบ้าจีสูตรในป่าเลยตัวที่เจ้าหญิงมีชู้ด้วยตอนนี้เดี๋ยวพี่รอที่ยังไม่ได้ตัวอย่างเกี่ยวกับเรื่องพยายามนานานมาเจ้าหน้าจริงดูไม่ยากหรอกอาจารย์พยายามก็ไม่ยิ่งพยายามยิ่งจะทำยังไงดีเจ้าหูมีชู้ด้วยยันดูว่า อธิการท้าวีโรอามีอาเปียบาพลักคนนี้สักพยาชินอะไรได้อามีอาเปียเลยจ้ะยกิโรอามีอาเปียวิเลปีโอลีตะโคยกองมาใส่จ้ามีอะไรบังหัวเราช่วงนั้นแต่มาเนี่ยอาดามันแต่ก่อนยกิโรมาถ้าอาดามังงานในเนื้อสุราเชียร์ยีน่าสงสารกันจ้ารู้แต่มาเป็นไงอาดูโมบีโรลีดูจ้าเรท่าลาพยาชินเชียมาเว แต่ที่ชีบมัวโก้นับผู้เดินได้สิ่งกูเต้ามาเนี่ยจะน้องมาว่าบีแต่ที่ชีเกิดตัวตัวโบราณชีมาเร่ตัวเราเก่าหนี้กูมาจะน้องสก้าเปียมามีไว้จะน้องคนเราบ้าแต่ที่อยากคนเราเก๋เบียกับคนเราเอาไปดูว่าคนเรามาไม่เอาไปเนี่ยแต่จังเลยมาเลยเปล่าไม่บาดเสียอะไร
No nyane mo wen ha. Khen ma re mi bien go. Pao tue la ne zwan si. No nyane te mwe re yi de ha. Khen ma re. Jiao dong jiao khe de go. Te mong li de pshet wa ong tai sa ne zwan si. Tho du re. Tu do gong ni ye. No nyane na lo na ha. Tu yo ma re ye. Khen ma re na lo na go li. Nunya lana on swanai mare. Aku chile. Tati ji. Liyo ma chite taku wo. Ho, nyitane na yu toare. Tu ye nunya na lona jang jisa. Kam mare taku ye na lona ha. Tiji piyo toare. Ngo viro ku toma. Dame lo. Abye ka abye baave. Re tu tere kama. Ari. Yase cho tao ni maave. Mwe mjei ta yi baave. The Yusana Sun Shimai Lao Shire Mui Chi. O Shire Ashiya Shimai Lao Yogiro, Loma Kule Kwe Chiro Bhe Bhima. Dame Lu Daga? Abhe Nye Ne Miyara. Dame Mishin Ne Miyara. Jango Mishu Gare Agudo Jang. Mi Kwan Yi De Kwan Haare. Tu Ye Khaunga Ne Lao Yi Da. Kwan Le Yi Lao Dwa Da. Ami Yao Dwa. Ami Yare Da Ka. Khaunga Bhyan Lao Da. Dile Mati Yao. Kuti Ye Lao Khaan Aro. Kuhayaan Lasana Aro. Tanya kita tu, jangan somawi. Tanya lupa apa dah ha, tu tu lewa. Jangan lupa lewo, aku tu dari adung cakera buat ni miake bami. Kena awalu desu muka bayari buang mana, jauh itu jilu ya ella. Tambo dekara mienan suni dabe. Alau jilu mianari bayari buang mana maro, hari dekara kemar uzenuwa, desu muda desu tuh gede. Tahu walau kucing dia, yang nama bija dale suro. Luhiya jina jika yuja ku mati u. Luhiya daha nguisya biro kamukong li khanzaabu lu tiang biro. Hari dain nige lu. Paya asusu tuito le mabu ne loe kuri kuru zemshine jana. Kani tiba bi. Oh. Luhiya jina jika yuja kuru lupu be. Da jau siwa wu po siwa. Tamma siwa cha cha. Shalu yadaro loka wu luwa. Halu luhu biro. Mimi buwa khana yiku mabu yare achi. Adon cha naino dura gongji miya, ho cha madwe pichya vajwe kongdari. Okay, amya biyao na. So, idam me yu gong niya. Ama yidha kholi kaila. Adawa kayyan. Waha hodu. Idam me yu gong niya. Nibbānata Visayau Hodu Ima Onyabhagam Dabhadadana Pazima Yenidayam Yuloyado Atoyado Dana Lila Bhavana Kudukamu Apobhaga Yadamyāgu Dōngzētabu Jinlejāgūngdō Dukhita Dukhita Tadvābhāngdūā Amyā Amyā Pīvī ngāvāgūī Amyā yājāyī Chāmājādī Chāndājādī Shibhāzītari Amya be alo. Jajya damya. Amya. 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 Yudho. Udhya bhagola. Sadhu. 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 Alo. Jajya damya. Amya. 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 Yudho. Udhya bhagola. Alom Jajyadamya Amya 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 Yudho Mujya Bhagola Diyahu Elushin Midasuna Dabha Diyanam Jidhan Alom Janika Sabhiro Biyan Jangjya Sinya Ginyue Kose Napsya Changna Jabhasi Kongyuluya Sandra Pivajabhasi
တရားဝစကနေပYeah.